ကျွန်တော်ဒီလုပ်ငန်းကြီးရတယ်ဒီလုပ်ငန်းအခွင့်အလမ်းကြီးနဲ့မိတ်ဆက်ပေးခဲ့တယ်ဟောပေါ့ကျွန်တော်ရဲ့ဒီဘဝရိုးကြောင်းလည်းနေတဲ့တပ်နာအပေးခေါ်တယ်ဒီစီးပွားရေးလုပ်ငန်းကြီးတစ်ခုကိုကျွန်တော်လက်ပြပြီးတော့ပြခဲ့တာတော့မဗိုက်ဆန်နေကြမခင်မှာပြောဖြစ်ပါတယ်မခင်မတဲ့ကိုတော့အထူးပဲကျေးဇူးတင်ပါတယ်မခင်မတဲ့ပြင်အပ်လိုက်ဆက်ပေးတဲ့မတ်တေဇာဝန်သူစီမောင်းနဲ
ကောင်းတယ်ကျွန်တော်ဒီနေ့မူတီဖေးရှင်းနဲ့ပတ်သက်တဲ့ဟာတွေနည်းနည်းပြောမှဆိုတော့ပြီးခဲ့တဲ့ပတ်ပြောခဲ့တာတွေနောက်ဆက်တွဲပေါ့အဲ့ဒါပြောမှလို့ဒါပေမဲ့ကျွန်တော်ပြောတာကြည့်ရအောင်ကောင်းကောင်းမဲ့ဟိုဒက်နာလေးတွေအရှိရပြောတာအရန်ကိုအရန်ကိုတိရတော့အဲ့တော့ဒီနေ့ကျွန်တော်တို့လေဟိုငါကမူတီဖေးရှင်းနဲ့ဟိုလိုဆိုတော့ဒီအဆက်ဆက်ရေးခုလိုလိုက်ရအောင်ဆိုင်လေဘာ။ဟုတ်ကျွန်တော်အစ်စမပြောင်းစီဒီကျွန်တော်နာမည်ပြောမှာစဉ်းစားပါတော့ပြီးတော့ I feel great at the awesome we have finally. My name is Nita. My name is Cecily. I feel great. Feel awesome. Hi ba. Hello ba ဒီမှာပတ်ပြောလိုက်။စောင့်စောင့် okay. ဘယ်ရှိနေကြစောင့်My name is Nishan. My name is Yashu. My name is I feel great. My name is Osaya. High five. I feel great. I feel great. I feel awesome. High five. My name is Nishan. My name is Yashu. I feel great. I feel great. High five. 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 High five.ကျွန်တော်ကဟိုအရင်ကကျွန်တော်လဲဟိုဂျောင်ပိတ်နေရပါတော့ကျွန်တော်လဲဆိုတော့ကျွန်တော်အားလုံးပေါ့ဆိုတော့အဓိကလေပတ်စံရှိမှပဲကျွန်တော်အောင်မြင်မယ်လို့ဒီလာလိုက်မှလည်းမရတော့အောင်မြင်ချင်တဲ့စိတ်ကတော့ရှိကြတယ်အဲ့တော့ကျွန်တော်တွေးခဲ့တာကတော့ပတ်စံရှိကျွန်တော်အောင်မြင်ပေါ့ဒါပေမဲ့လည်းဟိုပတ်စံကိုရောကျွန်တော်ရှာကြတာပေါ့နော်ဒီကာလတူတာရှိမယ်ရှိမယ်ရှာခဲ့ကြတာဒါပေမဲ့ကျွန်တော်တို့မားခဲ့တာကဘာလဲဆိုတော့ကြက်ရဲကျွန်တော်လုပ်နေတဲ့လူတွေကကျွန်တော်တို့အောင်မြင်မှုစီကိုကြက်ရဲပို့နိုင်ပါမလားကိုစီရပြောတယ်ဆိုတော့အရန်တိုက်တယ်ဟိုကိုဘဝဟိုတဲ့ကိုဘဝမပြောင်းနိုင်တဲ့နေရာမှာကိုဘဝမရောက်ပါနဲ့ကျွန်တော်တို့တွေကသတိထားမိတဲ့အချိန်မှာပဲကျွန်တော်ဘဝမပြောင်းနိုင်တဲ့နေရာမှာကျွန်တော်ရောင်းသွားပြီးသားဖြစ်တယ်တကယ်လို့ဒီမှာရှိနေတဲ့လူမှန်တယ်ကကျွန်တော်မေးကြည့်ပါဘဝမှာဆက်လာပဲရှိတယ်မြန်တကယ်တမ်းသူတို့လုပ်နေတဲ့လူတွေကဘဝပြောင်းနိုင်နေတယ်ဆိုတာတကယ်လို့ဒီမှာရောက်နေတဲ့ဒီရောင်းနေဆိုတော့ဒီလုပ်ငန်းကိုကြည့်လို့ဖြစ်နေလေတကယ်လို့တောက်ဒီတောက်ချင်းတစ်စိတ်တိုင်းကျွန်တော်လေ့လာကြည့်ပါကျွန်တော်တို့ဘဝကိုတကယ်ပြောင်းလဲနိုင်တဲ့လောက်ကိုကျွန်တော်လုပ်နေပြီဆိုရင်ဒီလုပ်ငန်းကိုစိတ်ဝင်စားတာမလို့တော့ကျွန်တော်ပေးကြည့်ပါဟုတ်တန်းတွေမိတ်ဆက်လို့ရအောင်ဟုတ်တော့တကယ်သာကျွန်တော်ရဲ့ဒီမိသားစုကိုကျွန်တော်တို့ခွဲပြီးတော့လာခဲ့ရတယ်ဖေးတို့မျိုးကိုခွဲရတယ်ဖေးမျိုးဆိုတဲ့ဒီကျေးဇူးရှင်တွေကိုကျွန်တော်တို့ပြည့်စုံချိန်မှာပြည့်စုံခဲ့ရအောင်ဒီမှာကျွန်တော်ခွဲနေရတယ်တော်မီးတွေကျွန်တော်ခွဲခဲ့ရတယ်တချို့မီးတွေဆိုရင်လာသားလေးကျွန်တော်မွေးပြီးတော့ထားခဲ့ရတယ်ကြီးလာတဲ့ resort တွေရဆိုရင်ကြီးလာအစ်စ်ကြီးလာတဲ့အချိန်မှာမိခင်တို့လလုံးလောက်မဆုခဲ့ရတဲ့ကလေးတွေကအစ်စ်ကြီးလာလို့ရှိရင်အဲကိုဟောလေးရက်မဖြစ်တာများအာကိုစီရရှာတော့အဲ့တော့အရန်စိတ်ကိုယ်တိုင်ဖြစ်ဖို့ကောင်းတော့ငါတို့အဲ့လိုမျိုးခွဲပြီးတော့ကျွန်တော်ဘဝအခုလိုဒီမှာပြောင်းပြီးတော့ကျွန်တော်လုပ်ကြတယ်အဲ့ချိန်မှာအဲ့လိုမျိုးလုပ်ဟိုအဲ့လိုမျိုးစောလုံးရင်းပြီးတော့ကျွန်တော်လုပ်ခဲ့ကြတဲ့လုပ်မှာကျွန်တော်တို့ကကျွန်တော်တို့ဘဝကြီးကအခုတော့ပြောင်းလဲသွားမှာလားအဲ့လိုပြောင်းလဲသွားဆိုရင်တန်တော့တော်သေးရောပဲတန်တယ်ဆိုတော့တော်သေးပြီပြောလို့ရအောင်အခုကျတော့အဲ့လိုမျိုးတော့မဟုတ်ဘူးလေအဲ့တော့ဒီလောကကျွန်တော်လေ့လာလဲဆိုတော့ပတ်စံကိုကျွန်တော်ကရှာပြရတယ်ပတ်စံရှိလို့ရှိရင်ရင်းနှီးဖူးကြမယ်အောင်မြင်အောင်ကျွန်တော်လုပ်မယ်ပေါ့နော်ဒီလန်းနေရှာမှာပတ်စံကိုစူကြအောင်အဲ့တော့အဓိကအောင်မြင်တဲ့ဒီမှာကအစကတည်းကရင်းနှီးရှိတဲ့လူကအရန်ကိုလည်းသူတို့ရဲ့ဘဝကိုသူတို့ဟိုဖောက်ထည့်ပြီးတော့ကျွန်တော်တို့လုပ်ရတာပေါ့အဲ့
တော့သူတို့ကပတ်စံတင်အရေးကြီးတဲ့နေရာကျွန်တော်ပြီးခဲ့တဲ့ပတ်ကလည်းဒီနေ့ပြောတော့ဘာလဲကတန်ဘာလဲက inspiration နောက်ကွာစတမန်ရှိတယ်ဆိုတော့ဆုံးဖြတ်ချက်なんかエミッションなんちゃうかエンジンでなんちゃうかパレスဒီကဒီဘောဒီဒီငါချင်တာတော့ဒီကတည်းကပြောခဲ့တာပါ။ဒါနဲ့ဒီလိုဆိုတယ်မျိုးရှိတယ်။ကျွန်တော်တို့ကကျွန်တော်ဘောကမှာလေပတ်စံတော့ဒီတိုင်းမှမရှိဘူးပေါ့။ဒီဒီအချက်ကိုချက်ရတော့ကျွန်တော်တို့ဒီတိုင်းဒီတိုင်းမှာပိုင်ဆိုင်ကြတာပေါ့။အဲ့တော့ကျွန်တော်တို့လုပ်ယူလို့ရတယ်။ကျွန်တော်တို့ဘောကလည်းရှိပြီးသား။အဲ့တော့ဒီအချက်လေးတွေကိုအသုံးချပြီးတော့ဘယ်လိုများအောင်မြင်မှုကိုရပါကြ။အပြင်ပြည်မလောကမှာရောဒီကျွန်တော်ဒီဒီဘက်ကလောလောဆယ်မှာရောပေါ့။အဲ့ကြောင့်မလို့time ဆိုတာ time ဆိုတော့ကျွန်တော်ကဒီကျွန်တော်ဒီလုပ်ငန်းအလုပ်ချင်းရည်ရွယ်ချက်တစ်ခုတည်းမှာ time freedom ရောက်ဖို့ဆိုတာလည်းကျွန်တော်ပါတယ်ဘာ time freedom ရောက်မှတော့ရင်ကျွန်တော်ဘဝမှာကျွန်တော်ဘဝအဲ့လိုမျိုးပတ်စံရှာလိုက်စားလိုက်အဲ့လိုက်နဲ့တော့လို့ရှိရင်အဲ့ဒါကိုအဲ့ရအဲ့ဒါရစားလိုက်ရကျွန်တော်ခံစားရတဲ့ပုံစံတည်းလုပ်ပြီးသင်သွားတာကျွန်တော်ဒီဘုရားမတော်တော့ဒီတိရစ္ဆာန်လို့ပြောအဲ့တော့ဒီဒီလိုနဲ့ပဲကျွန်တော်တည်သွားကြတော့မှာလားပတ်စံရှာမယ်အဲ့ဒါဒီတော့ဆိုတော့တုံးမယ်တုံးပြီးရင်ဒီဘက်ဖြတ်တမ်းလဲဟိုအဲ့လိုပဲတွားလို့ရှိရင်ကျွန်တော်ဘဝကြီးကဘာမှမဖြစ်ကြဘူးလေအဲ့တော့ time နဲ့ change နဲ့အချိန်များများကျွန်တော်ထွက်လာတော့မှကျွန်တော်ဘဝအတွက်အရေးကြီးတဲ့ဟာတွေများလို့ကျွန်တော်လုပ်လို့ရမယ် charity လုပ်လို့ရမယ်ကျွန်တော်လူရေးလုပ်လို့ရမယ်ဘာသာရေးလုပ်လို့ရမယ် time freedom ကျွန်တော်ရောက်ဖို့လိုတယ်လေ time freedom ကိုရောက်ဖို့ကျွန်တော်တို့ကဒီလုပ်ငန်းလုပ်တဲ့အခါမှာ time ကိုလည်းကျွန်တော်ကပထမအနေနဲ့ invest ရင်းနှီးမြှင့်နိုင်ဖို့လိုတယ် time ဒီလည်းအရေးကြီးတဲ့ကျွန်တော်တို့ရဲ့အရင်းအမြစ်ပေါ့အဲ့တော့ time ကဘယ်လောက်အရေးကြီးလဲဆိုရင်ကျွန်တော်တို့ကမဟိုအမတ်မတ်မဲ့ပဲအခြေတွေကိုကျွန်တော်ဖြုတ်ခဲ့ကြတယ်အခြေဆိုတာကျွန်တော်ဥက္ကဋ္ဌတွေ့ခဲ့တယ်အခြေကကျွန်တော်အသိနဲ့တူပါဘူးကျွန်တော်နောက်ဒီ7နှစ်ထူရင်7နှစ်တည်ရုံးမယ်ဆိုရင်ကျွန်တော်ရဲ့အသက်ကတဏှာကြီးပဲကျန်တယ်အဲ့ဒီမို့လို့ကျွန်တော်ရဲ့အခြေကလည်းတဏှာကြီးပဲကျန်တယ်အဲ့တော့အခြေကအသိနဲ့တူပဲကျွန်တော်ဖြတ်တန်းခဲ့တဲ့မင်းကကျွန်တော်အသက်28နှစ်29နှစ်ဆိုရင်ကျွန်တော်အခြေကလည်း29နှစ်တော့ကျွန်တော်စောတုပ်ခဲ့ပြီးထုတ်ဆွဲခဲ့ပြီးလက်ထူလိုက်ပြီးရင်းစလို့လိုက်အဲ့တော့အခြေကကျွန်တော်အသိနဲ့တူပဲအဲ့တော့လို့ second second တိုင်းကအရန်ကိုရေးကြည့်ရအောင်။ကျွန်တော်ဘောအတွေ့အကြုံရှိပါတယ်။ကျွန်တော်ရဲ့ဒီ second နဲ့ second တိုင်းကကျွန်တော်ဘောကတောင်းလိုက်ဖို့အတွက်ခွင့်ရပါဘော။အဲ့တော့ time ကိုကျွန်တော်တော့ big ကိုပေးရလို့လဲ။အဲ့မှာ time ကိုပေးရမှာကျွန်တော်ရဲ့ leverage ကြီး power တွေဖြစ်လာမယ်။အဲ့တော့ဒီ leverage ဆိုတဲ့ကျွန်တော်တို့ leverage ဆိုတဲ့အာယူယူတဲ့လုပ်ငန်းမျိုးမဟုတ်လို့ရှိရင်ကျွန်တော်တို့အရန်ကိုပြန်လာလိမ့်မယ်။ small business လို့ပြောဒီကျွန်တော်တို့ဒီဟိုပါဘော။အခြေအနေငွေနဲ့တည်းရဲ့ချူကြတယ်ကျွန်တော်တို့ရဲ့ဒီ empire ဘောလိုမျိုးပေါ့သူလက်ရှိတော်လို့ပြောရအောင်အတိုင်းတို့ချုပ်ပြီးပြောတော့ဗောနော်နောက်တစ်ခုက disposition ဆိုတဲ့တော့အားကျွန်တော်တို့ကဒီကြီးမားတဲ့တော့အားရှိဖို့လဲလိုအပ်တယ်ဒီဟိုတော်ယုံတန်ယုံလောက်ဒီစိတ်လို့နဲ့ကျွန်တော်တို့ဂျန်နဲ့ရန်နဲ့တွားလိုက်တော့ဒီလုံငန်းမအောင်လို့မဟုတ်ဘူးကျွန်တော်လိုပေါ့အခုတော့ပြောင်းလိုက်အဲ့တော့အဲ့လို disposition ဆိုတဲ့ကျွန်တော်တို့တော့အားကြီးကြီးမားမားရှိဖို့လိုတယ်အော်ခုနပြောသလိုပေါ့နက်ပြန်သိမယ်ဆိုရင်ဒီနေ့ကျွန်တော်မလုပ်လဲကျွန်တော်မင်းကတည့်ရဲ့ချက်ကြလို့ရှိရင်ဟိုဟိုဘာလို့လုတ်ခဲ့ရဆိုတာတည်းငါဘာလို့မှမလုတ်ခဲ့ရလိချင်းဆိုတာမျိုးလည်းတွေးကြတယ်ဒီလောက်စုချင်းပေးခဲ့ရလိချင်းပေါ့အဲ့လိုပေါ့ဟိုနက်ပြန်ကျွန်တော်ကဟိုဒီနက်ပြန်ကိုတည့်ရဲ့မှာဆိုတဲ့စိတ်မျိုးထားပြီးကျွန်တော်လုံးမပါလိမ့်ရင်ကျွန်တော်တို့အရေးကြီးဆုံးလို့ကျွန်တော်လုပ်ဖြစ်မယ်ပေါ့လို့ရှိရင်ကျွန်တော်ခုနဘောတိုင်းကိုလည်းပြန်ပြီးတော့ဖြုံးမိနေလိမ့်မယ်အဲ့တော့ကျွန်တော်တော့အကြီးမားလို့ရဟိုပြင်းကျွန်တော်လုံးမှာကျွန်တော်ဖိအားပဲရှိရတယ်ပရက်ရှာပဲရှိရတယ်ပရက်ရှာနဲ့ဖိခံရရတော့လူကဖိတယ်ကျွန်တော်ဟိုပေါ့စိတ်ရဲ့
ရမ်းကျင်သွားတာပေါ့စိတ်ဖြစ်စီမှုများကြီးဆိုင်ရတယ်ဒီ solution တွေတော့အကြတော့သူကအောင်မြင်မှုတစ်ခုကိုဘယ်လိုမျိုးရည်ရည်လဲပေါ့နောက်တစ်ခုကအဲ့လိုတော့မရှိတဲ့လူတယောက်ကကျွန်တော်ကဟိုအများအား comfort zone လေးမှာဖြစ်နေတယ်ရှိတယ်ခါကြရင်ကျွန်တော်ဒီလုပ်ငန်းသွားဆိုလို့လည်းခါကြလို့ရှိရင်လည်းဟိုတချို့အခြေအနေတွေမှာ comfort ဖြစ်ပြီးတော့မေ့လျော့ပြီးနေတာမျိုးတွေရှိတတ်တယ်အဲ့တော့ကိုယ့်ကိုယ်ဆရာအများအားတွေ့ရကိုယ့်ကိုယ်အများအားဆက်စစ်ပေါ့ကျွန်တော်တို့ထိုင်နေတဲ့အချိန်ဖြစ်ဖြစ်ထူးလုပ်နေတဲ့အချိန်မှာစဉ်းစားကြည့်လိုက် comfort ဖြစ်နေဆိုရင်အားမားနေပြီအဲ့တော့ကျွန်တော်ကတော့အခုနဲ့တောင်းနေရမှာလေအဲ့တော့ comfort ဆိုတဲ့အနေအထားကိုကျွန်တော်တို့ကလောက pressure ပေါ့ဒါ disposition ပေါ့နောက်ခုက determination နဲ့ subjective ကိုကျွန်တော်တို့ကခံမမချက်ပြီးလို့ရှိရင်ကျွန်တော်တို့ဟိုပေါ့572မှာရှိတဲ့1လေးတခုတည်းသောအာရုံအဲ့ဒီတည်းကိုကျွန်တော်တို့ဒီအာရုံခုကျွန်တော်တတ်မှတ်ထားပြီးဆိုရင်ကျွန်တော် commit တော့တန်လေးနဲ့ချက်ပြီးတော့ကျွန်တော်ဒီကိုရအောင်တောင်းအဲ့လိုသွားတဲ့အချိန်မှာဂျန်တဲ့ခက်ခဲမျိုးရှိမှာပေါ့ဟိုတကားဆရာပြောတဲ့ဟိုပေါ့လေကျွန်တော်ကောင်းတယ်ကျွန်တော် buffet စားတယ်လို့ပေါ့နောက် buffet စားဝင်တန်းစီလိုက်တယ်လူကအရှိမအရောက်30လောက်ရှိတယ်ကွာအဲ့လို30လောက်ရှိရအောင်သူချိန်ချရင်သူရောက်သွားမယ်ဆိုတာသိချင်တယ်ဘယ်ဖေးစားမယ်ဆိုတာသိချင်တယ်ဒါပေမဲ့ကျွန်တော်တို့ကအကြမ်းမှာဟိုစိတ်ထဲမှာပြင်းလာလို့ခုခုပေါ့အာလူကအများကြီးပဲမစီချင်ပါဘူးဆိုပြီးတော့ထွက်လိုက်တယ်အဲ့ထွက်လိုက်လို့ရှိရင်နောက်အချိန်ဗိုက်စာလို့ပြန်စီတဲ့အချိန်မှာကိုကတကယ်နောက်ကျတယ်ရောက်နေတယ်ပေါ့အဲ့တော့ကျွန်တော်တို့ဆုပ်ပြန့်ချစ်တခုကအခိုင်အမာချက်ပြီးရှိရင်ဟိုမဝေဝါးလို့လို့ပေါ့ကျွန်တော်ကော်မတီတန်လိုက်တာချက်ထားလို့လို့ပဲပြီးနောက်ခုကကျွန်တော်တို့ဒီ developer လုပ်ငန်းလုပ်တဲ့အခါမှာဒီလုပ်ငန်းဟာတခါready ဘယ်တစ်ခုကဝင်းမြင့်ပြောတဲ့ဟာကိုမဆွေစင်ရပြန် share လာဒီ double credit လုပ်ငန်းတစ်ခုတည်းလောက်ရုံနဲ့ကိုဘွားမှာကိုဘွားအတွက်လုံချုံပြီလားပြပပြီလားဆိုတော့ယုံကြည်မှုလုံးရပြီလားအဲ့ဒါနဲ့ပဲကိုဘွားတည်းလုံလောက်ပြီလို့အဲ့လိုမျိုးယုံကြည်နိုင်တဲ့အနေထားရှိမှပါလေဒီလုပ်ငန်းအောင်လိမ့်မယ်ဒါတော့ determination ပဲတော့နောက်ခုက college ကျွန်တော်တို့ကလေအမြင်နဲ့အဲ့ဒီ college ဆိုတဲ့ဒီအစကနေကြုံပြီးတော့ပါကြုံလို့တာကျွန်တော်တို့ပြန်ပြီးတော့လက်ကြတယ်ကျွန်တော်ကအများကြီးဟိုကြောက်ကြတာပေါ့ဟို fear of criticism ဒီများကဲရမှာကြောက်တယ် loss of love ဒီဆုံးဟိုချက်တဲ့သူတွေဆုံးမှာကြောက်တယ်ဟိုကိုချက်တဲ့သူတွေစိတ်ဆိုးမှာကြောက်တယ်ပြီးတော့ဖြားနာမှာကြောက်တယ်ဒိမ်မှာကြောက်တယ်ကျွန်တော်တို့ကြောက်တဲ့ဟာတွေအများကြီးပေါ့ကိုကြောက်တဲ့ဟာတွေရဲ့လက်လာကျင်းရလို့1%ကဖြစ်ကောင်းဖြစ်နေတယ် 99% ကလုံးဝမသိကြဘူးအဲ့တော့ကျွန်တော်ကကြောက်ခဲ့ကြတယ်ကျွန်တော်တို့တစ်ချိန်ကကြောက်ခဲ့တဲ့ຢာတွေဒီခုဖြစ်ခဲ့လားဆိုတော့လည်းဘာမှမဟုတ်ဘူးပြီးသွားတော့လည်းအဲ့လိုပဲပြီးသွားတော့အဲ့လိုဖြတ်ကျော်ခဲ့တာပေါ့မနေ့ကကြောက်ခဲ့တဲ့ຢာကိုပြန်ဆိုတော့ဒီဟာရည်ရည်စရာဖြစ်နေတယ်အဲ့ဒါကြောင့်ကိုယ်စားတအားကိုသူကကြောက်နေခဲ့အဲ့ဒီအချိန်မှာနောက်တစ်ချိန်နောက်တစ်ချိန်တော့နောက်တစ်ပတ်ခါတော့နောက်တစ်ပတ်တော့ကြာပြန်ဆိုတော့အဲ့ဒါကြောင့်ဘာမှမဟုတ်ဘူးဟိုတစ်ချိန်ကဖြစ်ခဲ့တဲ့ကြောက်တဲ့ဟာတွေကချိန်ကျတယ်ဆိုတော့ဒီအဲ့ဒါဟာသာဖြစ်နေတယ်အဲ့တော့လက်ရှိကျွန်တော်တို့ကြောက်နေတာဒီမှန်ရဲ့လားဆိုတော့ကျွန်တော်တို့တွေးဖို့လိုတယ်ကျွန်တော်တို့ကြောက်တယ်ကိုကတော့ပြောလို့ရှိရင်ကိုဟိုလည်းဖြစ်မလားပေါ့လက်ခံပါမလားအထင်သေးပါမလားသူငုံငင်းနေမလားပြောတာဟိုပြောတာပဲစွန်နေသေးလားအချိန်ယူလိုက်အောင်မယ်အဲ့လိုမျိုးကြီးဒီမှာလည်း fear second နဲ့တော့လည်းကြာကျွန်တော်ဟိုတကားပြောတယ်ပဲ fear second နဲ့ကျွန်တော်လည်းတော့ fear ဖြစ်တော့ဟိုကြောက်တော့မလုပ်ဖြစ်တော့ဘူးမလုပ်ဖြစ်တော့လည်းကျွန်တော်တို့အတွေ့အကြုံမရအောင်တွေ့ကြုံမရတော့ပို့ပြီးတော့ကြောက်တယ်ပို့ပြီးတော့ပို့ကြောက်တော့ပို့မလုပ်တော့ဘူးတကယ်လို့ fear second နဲ့ကျွန်တော်ကြောက်မဲ့အစားကျွန်တော် courage တက်တည်နဲ့ confidence second နဲ့တော့လို့ရှိရင်ဘုဟုရုပ်ကြည့်မှုရှိတဲ့အကြောင်းလို့လုပ်ဖြစ်တယ်လုပ်ဖြစ်တော့တွေ့ကြုံရတယ်တွေ့ကြုံရတော့ကိုယ့်ရဲ့ဒီတွေ့တိုးတက်လာတော့ထပ်ပြီးတော့လုပ်ဖို့ဟိုလုပ်ချင်လာတယ်အဲ့လိုပေါ့အဲ့မှာထပ်ပြီးတော့လုပ်ဖြစ်တယ်ဒီ confidence second နဲ့တော့မှာအဲ့တော့ကျွန်တော် fear second နဲ့ကျွန်တော်တော့မြည်ခဲ့တာတယ်ပြီးတော့နောက်ခုဟိုကြောက်တဲ့အထဲမှာကြောက်စရာအကောင်းဆုံးတော့လုပ်လို့မသွားမှကျွန်တော်ကြောက်နေကြတယ်အမှန်ကလုပ်လို့မမှကြောက်စရာမလိုဘူးပြည့်ကျွန်တော်တို့ဟိုပေါ့ကြောက်လို့ကြောက်ပြီးတော့မလုပ်ပဲနေတာအရင်ကကြောက်စရာကောင်းကူလလိုက်ပြီးမောင်းသွားလိုက်ဆိုတဲ့နာမှာဒီချက်မှုကမောင်းသွားဆိုတဲ့နာမှာဒါအတွေ့အကြုံကြည့်ရတယ်လေအဲ့တော့ကိုရကြောက်ပြီးတော့မလုပ်ဘဲနေလို့ရှိရင်အဲ့ဒါအရန်ကိုကြောက်စရာကောင်းတဲ့အချက်ပေါ့ဒါကျွန်တော်ကောက်ရစ်နဲ့ပတ်သက်ပြီးတော့ဒီကျွန်တော်ညီမတော်တော်ဆိုရင်ဘေးနာဖော်ဖြစ်တဲ့ဆိုရှိရလေဘေးနာဖော်ရတဲ့ဆိုတော့ဆရာလည်းမနေ့ကပြောခဲ့တယ်ကျွန်တော်တို့ price ရွေးချယ်စရာမရှိဘူးအဲ့လိုနာမှာဖောင်းထားမှုလို့ပဲသဘောပေါက်အရှိပဲအဲ့ဒါကျွန်တော်တိုက်ရတော့ sorry ကိုနာပြောရှိပြောရတဲ့အရန်ကောင်းတယ်ပြောတော့ဒီက ambition ပေါ့ကျွန်တော်စိတ်ကူးရဲ့ image ကြီးကြီးမားမားရှိဖို့လုပ်တယ်ကျွန်တော်ကစိတ်ကူးတွေကြောက်တာကျွန်တော်တို့ကပေါ်ပြတဲ့လာကြလေဒါဒီဘက်ပြန်ရှောက်ဆောင်လို့လေအဲ့တော့ကျွန်တော်တို့တရားလေးဘယ်လိုမလဲစိတ်ကူးရဲ့ image ကိုငယ်တော့တော့စိတ်ကူးကိုစိတ်ကူးတိုင်းပဲထားခဲ့ကြတယ်အဲ့လို account ထဲ profile တက်ကို step ခြေလမ်းလေးတွေကျွန်တော်မချခဲ့မိကြဘူးအဲ့မှာကျွန်တော်တို့ market တော့ဟို
ดีตัวแม่ๆนี่เอามีได้ด้วยคนนั้นๆไอ้ได้หมดเลยจนว่าพัดอยู่พัดแก่ได้ไม่อยู่มาไล่แก่ไอ้ดิตัวนี้จนว่าแอคชั่นไม่ลงแก่อะเจ้าไม่รู้โหอติก็တော့อติชินี่หนอมาน้องตอนนั้นไม่ซวยดีเลยเนี่ยชื่อพี่ออกมาจนว่าพอชื่อดิจนว่าไม้มาเลยแหละอะพอว่าไม่ติดใส่เนี่ยติดใส่เนี่ยชื่อကျွန်တော်ကအပေါ်ကနေတိစိတ်နဲ့ပါပြီးတော့တအားမတိစိတ်ရခံနေတဲ့အကြောင်းမလို့အေးမတိစိတ်နဲ့ကိုမကြုံနိုင်တဲ့တိစိတ်ကြီးကျွန်တော်စိတ်တယ်မစိတ်တယ်မစိတ်တယ်အဲ့တော့ကျွန်တော်တို့ကဂျီမန်ချစ်ကိုကြီးကြီးမားမားထားရမယ်ပြီးရင်အဲ့ဂျီမားတဲ့ဂျီမန်ချစ်ကိုတော့ပို့ပြီးကျွန်တော်ခြေလမ်းနေပြရမှာပေါ့တကယ်ကိုဘဝထဲကိုဆွဲဆွဲထုတ်ဖို့လိုတယ်စိတ်ကူးစိတ်ကူးတဲ့ထားရတော့စိတ်ကူးနဲ့ပဲလွတ်သွားလိမ့်မယ်ဒါဂျီမန်ချစ်ကြီးမားထားမှာပေါ့အဲ့တော့ထားတဲ့ချိန်မှာစိတ်ကူးရဲ့အင်မက်ကပေးပြီးတော့ရနေရရှိပြီးတော့ဂျင်းနဲ့နေမှာအရန်ကိုကြောက်ဖို့ကောင်းတယ်ကျွန်တော်စကူရဲ့အမေကိုជីជីမမကိုတိုက်တော့ဟိုတတော်တိုက်တိုက်နဲ့စူးစမ်းနေတဲ့အနေထားမျိုးပဲကျွန်တော်ကဖြစ်တဲ့တယ်အဲ့တော့နောက်ခုကအဲ့တော့လေကျွန်တော်လက်ရှိဘဝကအဲကျွန်တော်လက်ရှိဘဝအနေထားတစ်ခုကိုမှာကျွန်တော်ရှိနေတဲ့လက်ရှိဝင်ကိုလက်ရှိအနေထားလက်ရှိရဲ့ပျော်ရွှင်မှုလက်ရှိဘဝရဲ့ဟိုခံစားနေရတဲ့ဟာတွေအဲ့ဒါနဲ့ကိုတွားချင်တဲ့ဘဝရဲ့ကိုတွားချင်တဲ့ဘဝမှာရောက်မဲ့အဝင်ကိုတွားချင်တဲ့ဘဝမှာကိုလိုချင်တဲ့အရာတွေအဲ့လိုမျိုးပေါ့အဲ့လို different quarter change ကျွန်တော်တို့အမြင်အောင်ကြည့်ရမယ်အဲ့လို quarter change gaps ကိုမြင်တော့မှကျွန်တော်တို့ကအဲ့ဒီမှာ gap ကိုမြင်တဲ့အချိန်မှာကျွန်တော်တို့ကလုံးစရာတွေပေါ်လာလိမ့်မယ်အဲ့ဒီလိုမျိုးမျိုးရှင်ကျွန်တော်တွေးအေးပြီးတော့နေတတ်တယ်လေ action level ကျွန်တော်တို့ဒီ message action ဖြစ်ဖို့ပြောတာကျွန်တော်တို့လက်တဲ့ဒီလှုပ်ရှားမှုတွေရတယ်အဲ့တော့နောက်ခုကကျွန်တော်တို့ဘဝဘောက်တွေအဲ plan ရှိဖို့လိုတယ်စကူရင်အမြက်ကိုချပ်ပြီးဆိုရင်လည်းအဲ့ဒီစကူရင်ကိုဘယ်ချိန်မှာဘယ်လိုကြောက်အောင်တောင်းလဲဆိုတော့plan တစ်ခုကျွန်တော်ချပ်ဖို့လုပ်တယ်စကူတော့ကျွန်တော်အများကြီးစကူဖြစ်တာပဲငယ်တော့လည်းဟိုစတန်းဆောင်မဲ့ဖြစ်မှာဆိုတော့လည်းအာဆရာဘော်တော့ဖြစ်ချင်တယ်ပါ냐ပေါ့စကူတော့အများကြီးတော့လိုက်နေတာပဲဒါပေမဲ့ plan ပြည့်ကျတာမှချပ်သေးအဲ့ဒီစကူကဘယ်လိုမှအကောင့်တယ်မဖြစ်တော့အဲ့ဒါဟိုကျွန်တော်တော့ဒီစကားတွေပြောရဆိုတာတကယ်အမြင်တွေပြောရစကားပေါ့ကျွန်တော်ပြည့်ကျော်ပြီးမားခဲ့တော့အမားကိုပြောပြီးတော့အရင်နေ့ပိုင်းတွေမားခဲ့တဲ့မားတွေကျွန်တော်ကအမှုကြည့်ပြီးတော့ကျွန်တော်ပြောရတယ်အော်အဲ့လိုပြောတာကိုကပြောသလိုပေါ့ဒီမျိုးကိုတိုက်တော့တယ်ကိုကိုပြောချင်လို့အဲ့ဒီစကားထုတ်ပြောတာအဲ့တော့ကျွန်တော်တို့ကဒီစကူးရင်အင်မက်တွေကိုကျွန်တော်တို့ကတွေးတော့တွေးရဲ့ဒီ plan တစ်ချာချဖို့လိုရဲ့ပြီးတော့အဲ့လို plan ကိုရအောင်တော့ဖို့လိုရဲ့ပြီးတော့အဲကျွန်တော်တော့တဲ့အချိန်မှာပေါ့ကျွန်တော်ရဲ့ဟိုကျွန်တော်လှုပ်ရှားမှုမဲ့တည်းမှာအစားအလီစားပြီးတော့တင်ယူလို့ရတယ်။တင်ယူတဲ့ခေါ်လည်းပဲကျွန်တော်တို့ quarter receiver ပို့လို့ရပါဘူး။ခွက်ကြီးကြီးနဲ့ခံမယ်။ဟို blah ဆိုတော့ကျွန်တော်ခွက်တစ်ခုမှရေရှိနေလို့ရှိရင်ခွက်ထပ်ရလို့ရှိရင်အသက်ထပ်လို့မရဘူးလေ။ခွက်မခံတဲ့ခေါ်မှာမောက်ပြီးတော့ခံရင်လည်းခွက်ထပ်ပါမှာမဟုတ်ဘူး။အဲ့တော့ကျွန်တော်က blah စိတ်နဲ့ပဲကျွန်တော်တို့ကတင်ယူရမယ်။တင်တဲ့ချိန်မှာကျွန်တော်တို့ကဘာမှမသိသေးတဲ့အနေထားမျိုးရနေပြီးတော့ zero လုပ်ပြီးတော့ကျွန်တော်တို့လက်စပြီးတော့တင်ယူရမယ်။အဲ့လိုမျိုးပေါ့။အဲပြီးတော့နောက်တစ်ခုကကျွန်တော်တို့ကလေဟိုဒီမက်ချစ်စီသွားတဲ့အချိန်မှာကျွန်တော်တို့တွေကအမြဲတမ်းဟိုငါ့မှာတော့မရှိပါဘူးငါတော့တမားတဲ့အားနည်းတဲ့လူပဲအမြဲတမ်းကိုယ်ကိုယ်ယူဆတတ်ကြတယ်ခုမှတော့အကျွေးရှိတယ်ဗာမြာပေါ့ခုခုပေါ့ခုခုအားနည်းတဲ့ချက်ပဲကျွန်တော်တို့ကထုတ်ဖို့ပြီးတော့ပြောနေတတ်ကြတယ်ဒါကလည်းကျွန်တော်တွေးကြည့်နော်ကျွန်တော်တို့ကလေဘာနဲ့တူလဲဆိုတော့ကျွန်တော်ကခဏလေးပြတ်သွားတာကိုစိတ်မကောင်းဖြစ်နေတယ်ဒါကလည်းကျွန်တော်ဘဝမှာခြေပြတ်နေတဲ့လူများတယ်ကျွန်တော်ခဏလေးတစ်ဖက်ပြတ်သွားတာကိုဖက်နဲ့မွေတယ်လို့ငိုချင်ကုန်တယ်ဒါပေမဲ့လောကမှာနှစ်ခြေတော်မရှိတဲ့လူများတယ်။အဲ့လိုမျိုးကျွန်တော်တို့တွေးကြည့်တဲ့။ဟောကိုယ့်ကိုယ်ရဲ့ကျေးဇူးပင်တက်တယ်ပေါ့။နောက်တစ်ခုကကျွန်တော်ဒီစပုတ်ချက်ဆိုကြောက်ဖို့ပေါ့။အခုဆိုရင်အစိုးရအတင်းရောတင်းနေတယ်နော်။သူဆိုခြေရောလက်ဖက်လက်ရောမဲ့လို့ရှိတယ်။ခြေတော်လေးတစ်ဖက်ပဲကောင်းတယ်။အဲ့ဒါနဲ့သူစာရေးပြီးတော့အဲ့လိုမျိုးပေါ့။သူတို့ဘွားတွေတော့မှသူတို့ကတော့သူတို့ပိန်းကိုဂိမ်းဖြစ်အောင်သူတို့လုပ်နိုင်ခဲ့တယ်။ကျွန်တော်တို့အားလုံးဆိုရင်တော့လည်းကျွန်တော်ဘွားတွေကလည်းမပြောင်းလဲရအောင်။အဲ့ဒါကျွန်တော်တို့အတွေးခေါ်ကြပေါ့။ပြေတော့ကျွန်တော်တို့အမြဲတမ်းတွေးရငါဘောကဖြစ်ဆွလိုက်တာပေါ့တကယ်တမ်းအောင်မြင်တဲ့နေ့ကျတော့ဆရာအမြဲတမ်းပြောတယ်အဲ့ဒါအဲ့ဒီစကားက I create my life ပဲအဲ့ကျွန်တော်တို့ကဒီနေ့ဆက်ပြီးတော့ချိန်ဖို့တော့ပေါ့ကိုစိတ် I create my life ဖြစ်အောင်အဲ့ဒါတော့မဟုတ်အဲ့လိုပြောတော့ဒီ unconscious mind ကလည်းသိလက်မခံသေးဘူးတကယ်ကျတော့ကိုကတော့ဒီစုံမှုခဲ့တဲ့အသိရလဲအရန်ကြီးမတော့လေကြီးရအရန်ထူတော့ချော့တာသိမလွယ်ဘူးပေါ့အဲ့တော့ကိုကအမြဲတမ်းတတိပေးနေမှုလို့ရအောင်တတိပေါ့ဟုတ်ကဲ့တရားစခန်းဝင်တယ်လို့ကျွန်တော်ဘောတော့အဲ့လိုပြောတရားစခန်းဝင်တယ်ဆိုတော့တတိပဌံအပြင်တတိနဲ့ကြံထည့်ရတယ်ခါလေးကြာရင်ဒီဘောဆောက်တော့ဆက်ရအပြင်လွတ်တယ်လေအဲ့တော့တတိရကြဆွဲအောင်ငါလောက်တော့အဲ့လိုမျိုးတော့တတိအများထားဖို့လိုတော့ပေါ့တတိပဌံတော့တောင်းမှဖြစ်တယ်
Hello. Yo. Itu gimana cewek kau ni boleh sebisa yang aku gigi. Bawa tu salur mah, jangan bawa ikut dia tu. Jangan gimana cewek tu, jangan kau ni boleh meja ke. Meja ke lah, kucing mah. Tu bukan gimana cewek kau ni, jangan lu ngaji sama kau ya. Tu jangan ngaji kau lah. Jangan lu tu meja tu. Meja gimana cewek kau ni boleh lu ya. Jangan lu ah, gua emosi mah, gua action juga lah. Satu niya lu jadi lu beri kau, niya ngah ha lu. เออคุณเชื่อสิ่งที่เราจำได้พูดเช่นเช่นนั้นหรือเปล่าเออนั่งคุยเออนั่งคุยอ่ะเฟ้ยเฟ้ยก็ยังอยู่ที่บ้านตอนเราพอได้มาทำอะไรตอนเราพยายามเชื่อเรื่องนี้ที่ตัวว่าอยู่จิ้มท้าอะไรเออว่าจิ้มยูริซ่าตัวอันนั้นเฟ้ยเยอะตัวเดียวไปไอ้เด็กจะไปเชื่อหรอชีกังชีเลยไหมแล้วเนี่ยที่ชาวลูกจ้างเลยเนี่ยใครดูแลเรื่องตั้งแต่มาหมด อ่ะไฟสุดละตั้งไว้ดูที่เดียวไปก็รู้ดีแต่ชาวบ้านเนี่ยว่าตัวอย่างเลยยังจิ้มว่าพลังที่ดีที่เดียวสุดจะต้องตะคาแม่ผู้ใหญ่โอ้ติดตามจีนท่านแม่ดูที่เอาผู้ตัวดีเลวดีแต่เด็กเลวแพ้ก็ตั้งมาเลวแพ้ก็ตั้งมาสิครับเลวแพ้ก็ตั้งเด็กดูที่เอาตัวเนี่ยดูที่เอาตัวตัวมาเต็มโอ้ตัวติดไม่ใช่เลยเจ้ตั้งแต่ตัวติดไปไหนเจ้พี่ว่าเลวเป็นหนึ่งเลยดาวประวัติเนี่ยไปมาติดแล้วติดไหนแล้ว ตัวเราไม่ใช่เราได้หาเนี่ยอันนี้ได้เจ็ดดังนั้นดินดีดินดีอันนี้ก็เพียวๆจีดีอันนี้ดีมากสูงสูงสูงไปเลยตัวที่เราเลือกที่แถวอ่ะอันนี้ปีเดียวจะมาดูเดียวอ่ะฮะตัวสี่แถวมาตัวตั้งในปีเดียวจะมาดูเดียวอ่ะเสียดีตั้งเสียตั้งหลายปีตั้งแล้วก็ตัวที่เราได้แต่ระหว่างระหว่างเพียวอ่ะแล้วก็ตัวเพียวจะมาดูเดียวอ่ะตัวว่าอันนี้ตัวว่าเลยอามีเชื่อเลยอามีมุ่งเป้จะมาดูจีบมุ่งเป้ ถ้าอามีเล่มเลยสุดยาวจังพี่เชื่อไม่ใช่แบบนั้นแต่ว่าอย่างจริงๆอ่ะอันนี้ยังจีมุ่งเนี่ยจะต้องมาแบบจังว่าเพื่อนเลยนับกูอ่ะยังจีมุ่งเนี่ยสุดยาวแล้วจังว่าบ้าช้าบ้าสั้นอันนี้มันดีกว่านับกูอ่ะจังว่าไอ้ยังจีมุ่งสั้นตัวเดียวสิจังว่าเราเนี่ยได้เนี่ยได้อามีมุ่งติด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 กูจังสลิปเลยเราติดกูกูมีนั่นชิจุนี่ได้ปะกูสกูเลวิจันอ๋ออ๋อ เงาตัวเลยกูบอกว่าเนี่ยจะไม่ยันตัวเลยอันนี้ชิจุนี่เด็ดเด็ดเนี่ยเนี่ยเอาอันนี้มุดติดติดเลยที่เป็นเงาผู้เล่าจังว่าทุกคนบอกว่าชิจุนี่เด็ดเด็ดเลยไอ้ที่เด็ดเด็ดจังว่าเราเด็ดเด็ดอันนี้เราแค่เราเอเชียนี่แล้วเราใส่ใส่ยาสั่งไปจังว่าไปมาเต็มเราอันนี้มีแต่เด็ดพี่ว่าสั่งเสร็จบริสั่งเสร็จเด็ดอันนี้มุดติดติดเด็ดอันนี้มุ่งไม่ขาดเลยอันนี้มุ่งอันนี้มุ่งทำไม่ทำอยู่มือกันจังว่าโพสต์ที่โพสต์ที่ไม่ขาด นะคุณอะคุณจะช่วยตัวอะไรก็สิ่งไหนอะไรอย่างอยู่อย่างอยู่ตัวนี้ว่าก็สิ่งไหนสุดเลยก้าวหนึ่งสิ่งที่ทำมาตอนนี้ถ้าอะไรก้าวหนึ่งสิ่งที่คุณเอาเรื่องมาก็สิ่งไหนสุดเลยที่มาเลยถ้าคุณเอาเรื่องมาก็สิ่งไหนไอ้ก็สิ่งไหนชิมาตัวก็สิ่งไหนชิมาตัวเราอยู่ในวันนี้ก็สิ่งไหนสิ่งที่ ก็สิ่งเอเชียนี่ว่าก็สิ่งเอเชียนเดอะการเล่นโลกชาวมุ่งเรียนพี่น้องมาก็สิ่งเฮฟวี่พี่น้องมาแบบจังว่าก็สิ่งสั่งเสียเลยกูรู้จริงเนี่ยต้องมาเรียนอะไรกันอยู่ก็สิ่งเดียวกันเอาจังว่ามีเรื่องกูเย่ สั่งอะไรตัวเดียวกูมีเลยอามีมุ่งเดียวกันเนี่ยชิมอย่างไรอามีมุ่งเดียวกันกูแข่งจังหวะกูแข่งจังหวะนี่เดียวกันพี่รู้แล้วยังยี่จีเนี่ยไอ้เรื่องโพสต์ที่มันเอาไปยี่จีเยอะเลยจังรู้อามีเนี่ยดูว่าภาษาเนี่ยสกัดเปลี่ยนเลยนะเช่นเนี่ยใช่ไหมเนี่ยตัวเนี่ยเนี่ยตัวเนี่ยสุดเลยวิชาเนี่ยสกูบสกัดเปลี่ยนเลยอ๋อกูเปลี่ยนสกัดอ่ะพี่เปลี่ยนสกัดเนี่ยกูพี่เล่นเนี่ยทำกูบ้างแล้วก็กูน่าทำเลย กูเปลี่ยนสกาวกูน่าทำดีกว่าแต่ผมไอ้สกาวยังยืนจีเลยต้องมีเปลี่ยนสกาวดีกว่าเรื่องเนี่ยทำกูเปลี่ยนหมดเลยก้าวเนี่ยสกาวเปลี่ยนหมดเลยไอ้หล่อจังงูไม่เงาเลยเนี่ยนะโพสต์ที่เราเรื่องนี้ลิจิตเดียวแต่จังงูเฮ้ยเจ็บปวดไอ้เจนยูเรติสเวตจังงูเว้ยเนี่ยยืนยันตัวอยู่จังงูดูการยืนยันเลยจังงูมือกระเดียดเสียงเนี่ยเจ้าตัวเว้ย
Ludan Dema, Yichin, Yashija, Ludan Dema, Yichin, Shi, and she did Yichango. I don't tell her about you, I mean, I don't know your job. Hello, Tonoria. Jonah Yichin, one person love there, Tonoja, the chosen one person number two. The choke is out, choose the home. You tell them what I'm better, choke is out in Mazigo Bassana, Tonoma, don't get out. Here, Tonoma, Yaga. Hello, Tonoma, one person love where don't let him, I love you, who many have a yard. ไผ่บ่สนับสนุนดูอ่ะกบมาทิ้งโชว์ได้อยู่จ้ะแล้วเนี่ยมาตรงนั้นดูอ่ะตรงนั้นสร้างสรรค์อยู่ตรงนั้นดูอ่ะต้องเด็ดๆต้องมาตาลีถ้าสุดดูบางอย่างมาตรงนั้นเท่าไหร่นี่ก็ตรงนั้นดีมาแล้วดีลงงานมาแล้วด้วยตรงนั้นดูอ่ะสาธุที่เนี่ยเป็นนิรุชิตตรงนั้นดูอ่ะสาธุที่เนี่ยเป็นตรงนิรุชิตอ่ะบางอย่างเท่าไหร่ตะเกียงกูดีเนี่ยต้องมาตาลีแล้วตัวพี่แม่ตัวพี่แม่อะไรมาตรงนั้นดูอะไรบ่ไอ้ลูกเล็กๆกูดีแ
snowboard. Lucu wow. Belum kembali. Siapa ubah dah dia juga itu. Dia pun mahu kalau cek pun dia mana. Cek pun alat dia. Salah satu ini. Cek tak lain satu yang mana. Tapi cek udah, cek udah ya. Cek macam siapa? Cek udah, cek siapa jenis dia? Hei, koma itu apa pakai ya? Koma pakai ni ada mana? Cek siapa? Jangan dia cek siapa ni ber. Jadi udah mah pilih dia sah kalah ya. Kalau so dua, so sah sah siapa ni? Mau tukar yang lebih dia. Jadi cek udah mah pilih dia. Cek siapa ni ber? Kami yang belum cek mah. Kalau le, yang ini dia cek ber. Yo. Kalau dengan dunia swasta tu, tuan awak, jangan jangan dia juga cikcak sih, tuan awak tungja, tuan tungja, cuma aku tak mili bali, kekak pelu sih, jin tak mili jinnya kalu sih, mili jin kau mungkin dapat ni, sensor lah tu, ah, oh iya, mili, aku tak mili dia, mili dia macam kalu sih, cuma, ini macam mana tuan swasta itu macam ni, ah, luar swasta macam siapa tuan, macam tungja dah le, siapa tu, tuan awak bukan pun nak luar, tuan awak, tuan awak, tuan awak, aku pun nak bantu dia. KK 大水鱼啊，怎么说对嘛？哎，怎么嘛水鱼，山上的，你看出了没？我也来听了嘛。怎么嘛？你KK主要因为不对啦，没怎么谈谈谈谈的。我到了，我对了，先比武。那怎么嘛？前几年是不的，怎么说？没对，没对，看家伙。哦，怎么不那边了？KK怎么说？江里路线了，KK不乌龙不过来没？过来不那边了，沿沿江了。我怎么？你那边都是不？开水怎么出出边？开怎么起江了？哎，哎，哎，怎么怎么做？有多不多了不？哎，老李。 อะไรมีวะสั้นๆเลยทุกเรื่องส่วนตัวมีอะไรดีกูอยากทำตัวนี้มึงดูว่าจะโน่จะโน่จะโน่ตัวนี้ละมันกูชอบตัวนี้มีอะไรเป็นเช่นนี้กันนะกูชอบแบบนี้แต่ไม่กูชอบตัวนี้ตัวนี้ว่าตัวนี้บางตัวนี้บางบ้านเลยตัวนี้ล้าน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 เดี๋ยวจะแค่ตัวมันเช่าเลยไอ้ตัวมันเช่าเราจะเอาไปทำไมไอ้เช่ามาคือกันหรอต่อเต็มหรอตัวนี้ตัวนี้มีความเชื่อตัวนี้ตัวนี้มีอะไรที่เนี่ยมีอะไรก็ได้นะที่ที่เราเห็นนะไม่ต้องไม่แค่ตัวนี้นะต
ဟုတ်ကဲ့ရှိတာကြောင်းပါတော့နောက်လေကျွန်တော်ရဲ့အစမ်းစမ်းလိုက်ပါတယ်ပြောတော့ကျွန်တော်ပညာဆိုတာဤတော့တော့ကြာတယ်ဒီလိုဆိုတော့ပြညာလေကျွန်တော်ကအာကျွန်တော်ကဘာလဲဆိုတော့ဒီယူနီတက်တော်ပါတက်တယ်ပညာကိုကျွန်တော်လိုလိုတက်ကြတယ်တကယ်တော့ပညာရဲ့အနေထားပနဲ့ညာနဲ့ပေါင်းတာပဆိုတာ detail တဲ့ညာဆိုတာ understand detail ဒီ understand ကိုပညာလို့ခေါ်တယ်အဲ့တော့တက်တော်ဆိုတာကျွန်တော်တို့အတွက်ကိုပွဲပေးနိုင်တာအကြောင်းလေးဆိုဆိုရတယ်လေသူကမတိကပဲပေးတာကျွန်တော်ဘွားတက်ရတော့ကျွန်တော်ဘွားမှာကြုံရတာကိုမကြည့်ဘူးကျွန်တော်ကလောက်ရမှာပြီးတော့လောကရလောကတတ္တနာမစီရောစတိပ္ပဆောင်နဲ့ပြောရလောကကိုတက်ရှိရမယ်လောကမှာတွေ့ကြုံနေမှာကဘွားတင်ကြောက်မှာအဲ့လိုတင်ယူခြင်းနဲ့မှာကျွန်တော်တို့ကတင်ယူမှကျွန်တော်ရရှိတာမယ်ရရှိတော့တုံးချမှာကျွန်တော်စားဆိုင်ထမှာအဲ့တော့ engineering တွေဆိုရင် swap အဒီတိုင်းမှာကျွန်တော်ရှိနိုင်တယ်ရနိုင်တယ်အဲ့ဒါကျွန်တော်ပတ်စံပေးကြမှာကျွန်တော်ပတ်စံပဲလိုက်နေတယ်အာမင်းလည်းဆိုပြီးတော့နောက်ခုအဲကျွန်တော်ကလေဘာသာရေးမှာတချို့ record ရတာလို့ရှိရတယ်။တင်ခါရောက်ပဲဖြစ်မှာလို့ပြောတတ်ကြတယ်။ဒီအဲ့ဒါကိုဒီကျွန်တော်တို့ဆက်တော့နမအရန်ဝင်ဖြစ်လို့ပြောလုံးတက်တော့အတူတူကတော့ကောင်းတယ်။တင်ခါရောက်ပဲတဲ့။တင်ခါရောက်ပဲပြည့်ပြည့်လိုက်ပေါ့လေ။တင်ခါရောက်ပဲဖြစ်မှာလို့များပြောကြတယ်။အမှန်ဟုတ်တင်ခါရောက်ရဲ့နောက်တစ်ပဲကွာ။တင်ခါရောက်ဆိုတော့ပြည့်ပြင်ရတာ။ကျွန်တော်ဘဝကိုကျွန်တော်တို့ပြည့်ပြင်ပြီးတော့တောင်းလို့ရတယ်။တင်ခါရောက်ဆိုတော့ကျွန်တော်ပြည့်ပြင်တာ။အကြောင်းမကောင်းတော့ကောင်းအောင်လုပ်ပေါ့။ကျွန်တော်ပြုစုနေပါမယ်ကိုကျွန်တော်ဒီတိုင်းပဲဒီလိုပဲဖြစ်တော့မှာပေါ့ဆိုတော့ရင်းနေလို့မရဘူးပေါ့ကျွန်တော်ကပြည့်ပြည့်ပြတ်သွားမယ်အဲ့
the cloud land to the water world. Go yet, season yet, or she in it. Gam season can you live? Go on in season, would you? Gam season. Hello, so we are there. Sounds out no good. Now who are? High and so. High and so, who are? So no one, say you become a name, you know. Give us a few people. Say me in a Kansan chip body. Looks out here. Bonnie Mommy. Don't know, you also are, sir. Need time, you are, sir. Don't know. Hunting so that, say winning in a room. See, I'm never a police boy. He don't know. Don't know, you shame me, I'm in the middle of me. Together, I'm in the middle. Do you look me? Do you look? Lily in a second, never look at her. See, Cursier Lunar Rosa, Borogan, young man. Do that, eh, Polo? Can that pop up? Get hard and so you can't even. Polo, Polo, what to do with it? Yoshima, I'm here with it. Do we look some chimney? Do we sing lonely? I don't know. We are about the two leg. I don't know. Hello, Dilonga, personality, the person, I don't know.
ပတ်စံတင်အရေးကြီးတယ်ကျွန်တော်အရင်ကြီးတွေကိုရင်းနှီးမြှုပ်နှံပြီးတော့ကျွန်တော်ဒီလုပ်ငန်းမှာဆွဆွတမှာပေါ့ပုံမှန်အရှေ့တော့မဟုတ်ပဲ message အရှေ့နဲ့ကျွန်တော်စူးစမ်းသွားလို့ရှိရင်ကျွန်တော်လိုချင်တဲ့ပတ်နိုင်ကျွန်တော်ရောက်မှာပဲလို့ရအောင်ကျွန်တော်ကိုယ်တိုင်မော်တီကိုကျွန်တော်ချစ်တဲ့ကြောင့်ကျွန်တော်ပြသရတယ်နောက်ဆက်ပြီးတော့ချက်ပါမဆွေတော့ဟောလား